မင်္ဂလာပါဗျာဒီနေ့ပလွေမှုန်နီးကိုလေ့လာကြရအောင်ပလွေမှုတ်ဖို့အတွက်ပထမဆုံးခုံမှာထိုင်ပါမယ်ထိုင်တဲ့အခါမှာခါကိုမမတ်ပြီးထားပါမယ်လက်တစ်ဖက်ကိုခန္ဓာကိုယ်မှာဖွားဝါးလေးတင်ထားရပါမယ်ပလွေကိုတော့ကြိုင်တဲ့အခါမှာဘယ်ဘက်လက်နဲ့အပေါ်၃ပေါက်ကိုပိတ်ပြီးညာဘက်လက်နဲ့အောက်က၃ပေါက်ကိုပိတ်မှာဖြစ်ပါတယ်ပလွေပေါက်တွေကိုပိတ်တဲ့အခါမှာလက်ကလေးလက်တကြွယ်လက်မျိုးစတဲ့၃ယောက်ကိုအသုံးပြုပြီးပိတ်မှာဖြစ်ပါတယ်ပြီးတဲ့အခါမှာတော့အောက်နှုတ်ခမ်းပေါ်မှာပလွေကိုတာယာတင်လိုက်ပါပြီးတဲ့အခါပလွေကိုမှုတ်ကြည့်လိုက်ပါပလွေရဲ့အတန်အတွက်ဟာမြင်သာမှုမရှိပါဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့စတင်သင်ကြားတဲ့အခါမှာကျောင်းသားများအတွက်လေးကိုစက်ပြာဘောကောင်းလေးမှုတ်တယ်လို့ဖြင်းဖြင်းစွာမှုတ်ဖို့ပြောကြရမှာဖြစ်ပါတယ်ဒီကြိမ်ပြန်မှုတ်ကြည့်ပါအဲ့ဒီလူမှုတ်တဲ့အခါမှာစက်ပြာဘောကောင်းမှုတ်တယ်လို့ဖြင်းဖြင်းစွာလေးကိုထိမ့်ပြီးတော့မှုတ်ရမှာဖြစ်ပါတယ်ပလွေကိုမှုတ်တဲ့အခါမှာလက်ပေါက်ကလေးတွေကိုလုံခြုံစွာပိတ်ဖို့အတွက်ဂရုပြုရမှာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ကျွန်တော်တို့ဒီပလွေလေးမှာဒိုရီမီဖာဆိုလာတီဆိုတဲ့လက်ပေါက်တန်လေးကိုလေ့လာကြဖို့ဖြစ်ပါတယ်ပလွေလက်ပေါက်အားလုံးကိုပိတ်လိုက်တဲ့အချိန်မှာအတန်ဒိုဆိုတဲ့အတန်ဖြစ်ပါတယ်ပထမဆုံးတစ်ပေါက်ကိုဖွင့်လိုက်နေဆိုရင်ရေဆိုတဲ့အတန်ကိုရမှာဖြစ်ပါတယ်နောက်ထပ်တစ်ပေါက်ဆက်ဖွင့်မယ်ဆိုရင်တော့မီးဆိုတဲ့အတန်ဖြစ်ပေါ်လာမှာဖြစ်ပါတယ်နောက်ထပ်တစ်ပေါက်ဆက်ဖွင့်မယ်ဆိုရင်တော့နောက်ထပ်တစ်ပေါက်ဆက်ဖွင့်မအောင်မယ်ဆိုတဲ့အတန်ဖြစ်ပါပြီနောက်ထပ်တစ်ပေါက်ဆိုရင်လာဆိုတဲ့အတန်ဖြစ်ပါတယ်ပလွေပေါက်အားလုံးကိုဖွင့်လိုက်တဲ့အခါမှာတော့တီဆိုတဲ့အတန်ဖြစ်ပါတယ်အားလုံးကိုပိတ်တဲ့အတန်ကလူဖြစ်တယ်လို့ပြောခဲ့ပြီးဖြစ်ပါတယ်ခုဒီနေရာမှာဒိုးဆိုတဲ့အတန်ကကြားရတာကပထမဦးဆုံးမှာလည်းဒိုးနောက်ဆုံးမှာလည်းဒိုးဖြစ်ပါတယ်ဒါပေမဲ့အဲ့ဒီဒိုးနှစ်တန်က optic ခုကွာခြားတဲ့အတန်ဖြစ်ပါတယ်ဗမာလူပြောရင်တော့ကျွန်တော်တို့အနိမ့်တန်နဲ့အမြင့်တန်ဖြစ်ပါတယ်ဘယ်တန်နဲ့ညာတန်ပေါ့ခင်ဗျာကျွန်တော်တို့စိုင်းနေမှာပတ်တလားတွေမှာဘယ်ဘက်မှာထိတဲ့အတန်ကြီးနှိမ့်တဲ့အတန်ဖြစ်တယ်ညာဘက်မှာထိတဲ့အတန်ကြီးမြင့်တဲ့အတန်ဖြစ်ပါတယ် optic တစ်ခုအကွာတဲ့အတန်ဖြစ်ပါတယ်လက်ပေါက်အားလုံးကိုပိတ်တော်တဲ့ဒိုဖြစ်ပါတယ်အားလုံးကိုပိတ်ထားတဲ့အနိမ့်တန်ဒိုနဲ့အမြင့်တန်ဒိုပါနားထောင်ကြည့်ပါဦးမီဆိုရင်လည်းအမြင့်တန်မီအနိမ့်တန်မီဆိုပြီးတော့ရှိပါတယ်လေအားပြင်းတဲ့အခါမှာအမြင့်တန်ကိုရရှိပါတယ်လေကိုညင်တာစွာမှုန့်တဲ့အခါမှာအနိမ့်တန်ကိုရပါလိမ့်မယ်တဟာကတော့အနိမ့်တန်အမြင့်တန်တဲ့လက်ပေါက်တစ်ပေါက်ချင်းစီရဲ့ဒိုရေမီဖာဆိုလာတီဒိုရေမီဖာဆိုလာတီဒိုလို့အဲ့ဒီအတန်တန်စင်ကတိကားဖြစ်တဲ့ diatonic scale ရဲ့တန်စင်ကတိကားလေးကိုမှုတ်ပြတာဖြစ်ပါတယ်အခုဒိုရေမီဖာဆိုလာတီဒိုကိုလက်ပေါက်တစ်ပေါက်ချင်းစီဖွင့်ပြီးမှုတ်ပြပါမယ်နားထောင်ကြည့်ပါလေ့လာမှတ်သားကြည့်ပါခင်ဗျာ
ဒါကဒိုရီမီဖာဆိုလာတီဒိုဆိုတဲ့အတန်ကိုပလီနဲ့ကျွန်တော်တို့လေ့လာမှုတ်ခြင်းဖြစ်ပါတယ်အခုလေ့ကျင့်ခန်းတွေကိုမှုတ်ကြည့်ကြမှာဖြစ်ပါတယ်မှုတ်တဲ့အခါမှာအတန်ကိုကွဲကွဲပြားပြားသိအောင်လို့တန်ကင်းလို့ခေါ်တဲ့ရှာသုံးနည်းကိုအသုံးပြုပြီးမှုတ်ရမှာဖြစ်ပါတယ်လေ့ကျင့်ခန်း1လေ့ကျင့်ခန်း2လေ့ကျင့်ခန်း3လေ့ကျင့်ခန်း4လေ့ကျင့်ခန်း5